idea for your family. မြန်မာနိုင်ငံကထက်တန်းကျောင်းသားကျောင်းသူတွေနဲ့တက္ကသိုလ်ကျောင်းသားတွေပါဝင်ကျောင်းသားစုစုပေါင်း300အတွက်ပညာသင်စုတွေကို SCG ကဒီနေ့မှပေးအပ်ခဲ့ပါတယ်။ပညာသင်စုတွေကိုရန်ကုန်နဲ့မော်ပြည်နယ်ကကျောင်းသား150စီကိုပေးအပ်တာဖြစ်လို့မိသားစုအခြေအနေနဲ့ပညာရေးထူးချွန်မှုပေါ်မူတည်ပြီးရွေးချယ်တာဖြစ်ပါတယ်။ဒီပညာသင်စုပေးအပ်ပွဲအခမ်းအနားကိုစက်တင်ဘာလ10ရက်နေ့ရန်ကုန်မြို့ MEC မှာကျင်းပခဲ့ပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြိုးမင်းသိန်းမြန်မာနိုင်ငံဆိုင်ရာထိုင်းတန်မတ်ကြီးတို့ပြင်SCG ကဒုဥက္ခရာတို့ကတက်ရောက်ခဲ့ပါတယ်။ပြည်သာတင်ကြားမှုကနေပြီးတော့ဘဝကိုရှင်းနိုင်တဲ့ပြင်ဟာကြိုးစားကြဖြစ်ပါတယ်။ဒီရှင်းနိုင်တဲ့ပြင်ဟာတိုင်းပြည်ကိုဘလောက်ပြည့်စုံတဲ့အောင်လုပ်ရင်းနဲ့ဆိုတဲ့ညောင်းတဲ့ချက်တွေကြိုးပမ်းဖို့ဖြစ်ပါတယ်။ကျွန်တော်တို့ဟာအခါတည်းမှာကိုယ်ဖြစ်ခြင်းနဲ့အတ္တဥက္ကံကျင်းလေးရစဉ်းစားမယ်ဆိုဒီလိုစဉ်းစားမှုတွေဟာဟိုကိုယ်ကတည်းကမိကြပါတယ်။ဒါကြောင့်ကျေပြန့်နဲ့ပြုခေါ်စဉ်းစားမှုနဲ့နိုင်ငံတော်ကြီးကိုဦးဆောင်နိုင်ဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ကြိုးပမ်းဖို့ပြုပါတယ်။ဒါကတော့ကျောင်းသားတယောက်ကိုတစ်နှစ်ကျပ်နှစ်သိန်းခွဲထောက်ပံ့ပေးနေရဖြစ်ပါတယ်။နောက်ပြီးတက္ကသိုလ်ကျောင်းသားတွေအတွက်ထောက်ပံ့ကြီးကတော့တက္ကသိုလ်လိုက်ကွာခြားမှုရှိတယ်လို့ဆိုပါတယ်။တို့အနေနဲ့ဒုစုရတာလေးပေါ့နော်တို့ဒီပညာရေးအတွက်လိုအပ်တဲ့နေရာလေးသုံးရတာလေပါဖြစ်ဖြစ်ကျင်းရပါလေရပါလေတိုင်းချီဆိုင်ဘီလက်မြေကုမ္ပဏီဖြစ်တဲ့ SCG ကဒီ Share in the Dream ဆိုတဲ့ပညာသင်ထောက်ပံ့ရေးအစီအစဉ်ကို2012ခုနှစ်ကစတင်ခဲ့ပြီးအခု2018ခုနှစ်အထိပညာသင်စုပေါင်း1600ကျော်နဲ့သိန်း3000ကျော်ပေးအပ်ခဲ့ပြီးဖြစ်ပါတယ်။တနည်းတကားပညာသင်စုပေးနေတာကိုတော့ SCG ရဲ့ Facebook ကနေရှောက်ထားနိုင်မှာဖြစ်တယ်လို့ဆိုပါတယ်။မြစီမမီဒီယာကနေတင်ဆက်နေတဲ့အာဆီယံနိုင်ငံတွေရဲ့နိုင်ငံရေးစီးပွားရေးလူမှုရေးဆိုင်ရာသတင်းတွေကို SMS ကနေနိုင်စင်ရယူနိုင်ပါပြီ။ Telinor Syncat အသုံးပြုသူတွေအတွက် 6611 ကို A News On လို့ပေးပို့လိုက်ပါ။